တော့ကျွန်တော်ချောင်းတာဟုတ်ပါဘူးကောဒီဘာလာလောက်တာလဲနေပဒီနာမှာဘာလာလောက်တာလဲမတော့ဆက်ပြလို့သေးလားလို့ဘာဆက်ပြမှမလို့ဘာလို့ပို့လဲအဲ့ဆက်ပြဘာလို့ပို့လဲအဲ့တော့ခေါင်းလျှော်ရင်လည်းမလို့ငါခေါင်းလည်းမလျှော်ဘူးငါမလျှော်ဘူးသိလားသိဘူးလေဟိုခေါင်းများလျှော်မလို့လားလို့ဒီမှာနေဘာလာပြောနေဘာခေါင်းမှမလျှော်ဘူးဒီမှာနေမရိုင်းလိုက်တာမင်းကလေးတယောက်တည်းနေရဆိုတော့နေလာပြီးတော့နှာဘူးထားပြီးမရိုင်းနေပေါ့လေနေငါအကြောင်းကောင်းသိမကဲနောက်တစ်ခါကျရင်ငါလာချောင်းသွားမယ်ဟာကျူငါ့စော်တဲ့သွားမလေးကြည့်ရရေစင်းကြီးငါလုတ်တယ်လေလို့ကွာကလေးလေးငါဆရာကတော့မွေးကြည့်တယ်လို့မမွေးကြည့်တယ်လို့လည်းမွေးတော့တော့မယ်အဖေပြင်းနေပြီလားအဖေရဲ့ပြင်းတော့တမီးရဲ့အဖေဘာစားချင်လဲတမီးဒီနားမှာတော့ဝက်ပေးမယ်ရပါတယ်ကတမီးရဲ့ရတယ်တမီးလေအဖေကိုလေပြောကြလေးရှိလို့ဒီလိုအဖေရဲ့ဟိုဟာလေတမီးလေအခုတလောရေချိုးလို့ရှိရင်လည်းလူတယောက်လက်လိုက်ချောင်းနေတာပြီးတော့လေဟိုတမီးတို့အိမ်ပတ်လဲမှာဟို तू ကလက်လိုက်ချောင်းနေတာအဖေရဲ့ဖေတမီးရဲ့ဘဝမလုံခြုံတော့ဘူးဖေရဲ့သိလားဩတမီးရဲ့ကိုလာကိုတေတာကိုအရမှာနေတာပဲဘာမလို့တော့ရှိတယ်ကတမီးရဲ့အဲ့ဒါတမီးအပြင်းနဲ့ထိတ်လန့်ချောက်ချားနေတော့လေတမီးဟိုတယောက်တည်းမနေရတော့ဖေရဲ့ဟိုမျိုးကလေအဖေကိုလိုက်ခဲ့လို့မရအောင်လားဟဲ့ဖေရပါတယ်တမီးရဲ့ဒီနေ့ဒီချိန်မှာတမီးဒီလိုပြောတော့မယ်ဆိုတာသိလို့ဘုရားသူတင်ပြီးတော့ပြင်ဆင်ထားပြီးသားပါတမီးရဲ့ဘာသာလိုက်တာဖေရဲ့ဟိုတမီးလိုက်ခဲ့မယ်နော်ဖေနော်တမီးဒီအိမ်မှာလေတရက်လေးတော့မနေကျွန်တော်ဖေရဲ့အဲ့ဒါပစ္စည်းတွေသိမ်းပြီးတော့ဖေတခါလေးလိုက်ခဲ့လို့ရလားလိုက်ခဲ့ပါတမီးသမီးဝမ်းသာလိုက်တာဖေရဒါမှတိုးဖေသမီးအခုမှအရန်ပြောပါဖေအဲ့ဒါသမီးဖြစ်စီရတော့တင်လိုက်အောင်မနော်ဒေါ်ဆက်ဆက်နေဘလို့လုံးလိုက်တာလဲဒီငါ့ဘာလို့ဘယ်မှာကလေးမရှိရကမထားရလဲတော်တော်ပြောပါလိုက်တာဘလို့လုံးတာလဲမရိုက်လိုက်လားမရရမသမီးရဲ့ဘာဘာလဲလေဘာဖေချောက်ဟာဝဲဒီငါကမင်းနေမှာပြန်တော့မင်းနေမှာသမီးတို့ပြောတော့မယ်မရမရဒီလေဘာလို့မင်းနေမှာသမီးတို့ပြောလဲဘာမင်းနေမှာသမီးတို့ပြောလဲအဲ့တော့လာလာမယ်အာဆက်မရိုက်တာဖေနဲ့ငါနဲ့လေအဲ့ဒါဟာလေမင်းမမသမီးတို့ငါပြောငါနဲ့ပြောမင်းနေမှာသမီးတို့ပြောတယ်ဒီလိုရတယ်တော့ဘာရမ်းစိတ်ကဒီလိုဒီလိုကိုတော့ဘယ်လိုအောင်လဲကိုမကိုဟုတ်တယ်ရတော့ဆက်လာတယ်ကဲတပည့်အဲ့ဒီနေ့ကြီးတာကိုအဖေဝယ်ပေးမယ်ဒီမိကျင်းတတ်ပြီလားတကယ်ပြောတာပါဖေတကယ်ပြောတာပေါ့တပည့်ရဲ့အဲ့ဒါဆိုလို့ရှိရင်သမီးကိုဘယ်မှာဝယ်ပေးမှလားဖေဆိုင်စတာပါဘယ်လိုနော်ကဲပြီးရောကျင်းတတ်ပြီလားညဖြစ်ကြကိုညီမအချင်းချင်းဆိုတာတော့တတ်တာဆိုင်ဒီသားမန်နေဂျာရှိုးလုံးကနေယူတူပါတယ်ရှင်ဒီမှာကျစပီးရမ်းလာမယ်နော်ဖေကဲအဲ့ဒီကယူစေဟဲ့ဝမ်းသာလိုက်တာဟုတ်ဒါလေးကတော့တမန်နဲ့ပြင်ဝင်တဲ့စကားလေးတွေကစီးကြီးဖြစ်ပါတယ်ဟုတ်ပစ္စည်းမျိုးစား10မျိုးပါဝင်ပါတယ်ကျွန်တော်တို့စိတ်ရောတော့ဒါလေးတစ်ခုပေါင်းဝင်နိုင်ငံကစံချိန်ပြီး CNC စက်ကြီးများနဲ့ထုတ်လုပ်ထားတဲ့စီးကြီးဖြစ်ပါတယ်ဟုတ်ကဲ့ဟုတ်ဒီတော့395သိန်း7တောင်းဖြစ်ပါတယ်ဟုတ်ဒီသွေးမှာတော့စိတ်ချပါကျွန်တော် Chinese Star အကောင့်များစွာဝိုင်းရင်ကျွမ်းကျင်ပညာရှင်များနဲ့စနစ်တကပေါင်းခံပြီးထုတ်လုပ်ထားဖြစ်ပါတယ်ဒီစက်တရားပေါ်တော့နာနေသေးတယ်ဟိုဒီစက်တီဆိုလို့ရှိရင်ဘယ်လောက်ရှိလဲဒီစက်တီက468သိန်းမှာဟုတ်ဘယ်လောက်သားဖြစ်ပြီးတော့ကျွန်တော်တို့သုံးလို့တဲ့စက်ရုံမှာတော့စက်တီက CNC လက်ရအစိမ့်ဆုံးနဲ့အကြီးဆုံးအကောင်းဆုံးအခက်ဆုံးစက်တီဖြစ်ပါတယ်တော့လှလိုက်တာနန်းတော်ကြီးရောက်သွားတယ်လို့ပဲဒီမှာလည်းပစုံပုံစံလေးနော်ဟုတ်တယ်ပစုံပုံစံလေးတော့လာပါတာစပွဲပေါ်အလားတင်ကြီးပဲဖြစ်ဖြစ်အခန်းတော့နေရာမှာလာစီလည်းဖြစ်ပြီးတော့လို့ဝင်တွေ့ရပါတယ်ဟောကျွန်တော်ပြောဖို့မေးသွားလို့ဟိုဘက်မှာဆိုရင်ကျွန်တော်တို့စတီလေးသူ့ဝင်နေဗလားဆက်မျိုးစတီလေးရှိပါတယ်အဲ့ဒါလေးကတော့298သိန်း8တောင်းပါနောက်တစ်ပတ်မှာတော့ရွှေငါးစတီလေးလည်းရှိပါတယ်အဲ့ဒါလေးကတော့198သိန်းဩအဲ့ဆိုဈေးတွေအစားစားပေါ့နော်ဖေ390ကျော်လည်းရှိရယ်460တန်လည်းရှိရယ်200ကျော်လည်းရှိရယ်100ကျော်လည်းရှိရယ်အဲ့ဆိုသမီးစိတ်ကြိုက်ရွေးတော့မယ်ဖေအခုအရေးကြီးဆုံးလေမမဆောင်ကလေဟိုကတိလိုချင်တာဆိုတော့လေအဲ့ဒါကတိလေးလိုက်ပြပေးပါအောင်နော်လိုက်ပြပေးပါဖေလာကတိပါမယ်လာစရရတဲ့ဟုတ်ကဲ့ဒါဒီရတဲ့မှာဒီရတဲ့အောက်ဆိုင်ဒီရတဲ့မှာချိုးနေပြရတဲ့မှာတော့
ဒီကောင်ကဒီတက်တာလာပါတယ်ဟုတ် အဲလာလိုက်တော့စတီရီရောဖေးရှယ်ပဲဟိုဘက်မှာလည်းရှိသေးတယ် ဘယ်မှာလဲရှိသေးတယ်ဟုတ်ကဲ့ပါဟုတ် ဒါနှကန်းလေးကိုဖြစ်သွားတာနော် ဟုတ် ဒီ ကဲ့ က ဒီကနှကန်းလေးပါဟုတ် ပါလေရှိလိုက်ပြပြီပါ ဟုတ်ကဲ့ဒီမှာတော့ဒီကောင်ကမျိုးစုံတက်တာလာပါတယ်那上期那个联系吧的。 ဟောဟုတ်လားအဲ့ဒါကြည့်ကြမယ်လေဖေးဟုတ်အဲ့ဖေးဒီကလေးကထားလိုက်တာ 好，你那边啊，这个不是呀，然后都是啥的，这种呀，你这个可以知道 အော 吗？ ်ထားလိုက်တာဒီဘက်အသေးပုံပုံလေးရ 这后面不是可以知道吗？ အော်ဒီဟာလေးကစီးပေါ်လိုက်တာဖေးကလေးနှလုံးလုံးကအမိုက်စားလေးတယ်နော် 好的，那个买那个你自己说是吧？那个或者是可以知道吗？那个不是呀，人家都那刚刚都录出来对吧？ အဲဖေးအဲ့ဒါဆိုရှင်အဲ့ဒီနင်းစီမပူထူလာတဲ့ကလေးမဲ့သမီးယူတော့မယ် ဝယ်ပေးတယ်ဝယ်ပေးတယ် တပည့်တမျိုးလည်းဝယ်ပေးအောင်သူ့ဒီပဲဝယ် အာ ပေး ဖေးရတယ်သူ့ဝယ် ဒီ ပေး က တယ် တော့ဝယ်ပေးပါမယ်ဒီတော့ဆက်ရှိပါတယ်အဲ့ဒါဒီတော့ဒီစီကနေတော့မရှိတာ 所以我们录的了，伢一起吧嘞。 ဟန်ရှိတယ်တော့ဝယ်ပေးတယ်ပြော ဟုတ်ပြီဟုတ်ကဲ့ဟုတ်ကဲ့ဟဲ့ချစ်လိုက်ချစ်တော့ကျမလေးတစ်ခုလေးကြောညာချင်လို့ပါကျမတို့ကလေဂရေမချိုးတဲ့အဖွဲ့တွေပါလို့ဟောကျမပြောချင်တာကလေကျမတို့ shiny star ဂရေတွေကလေခိုင်ခန့်တယ်မာကျော်တယ်ပြီးတော့နန်းတော်ကြီးလိုပဲကျမတို့ဂရေတွေကအရန်လာပါတယ်လို့အဲဒါကြောင့်ကျမတို့ကဟိုဂရေမချိုးတဲ့ဟို shiny star ဟို number 1 ဂရေတွေပါလို့ပြောချင်တာပါပြီးတော့လေကျမတို့ရဲ့အဖွဲ့တွေကလေဟိုခုံမချိုးတဲ့အဖွဲ့တွေပါလို့ ဟိုပြောချင်တာကလေဒီခုံတွေကလေကျိုးသားစစ်စစ်နဲ့ပြုတ်ထားပြီးတော့ကောင်းသားရည်နဲ့လည်းတည်ရှိထားတာဖြစ်ပါတယ်အဲ့ဒီတော့ကြောင့်ဒီ shiny star ကလေပရိဘောကဆိုရင်ပြင်ကျမအရန်ကြိုက်နေပါပြီလို့ဒီ shiny star မှာဆိုလို့ရှိရင်ဂရေရပါဝင်ပေါ့နော်မန်နီကုံတွေရောစက်တီတွေရောညားစွာတည်ရှိပါတယ်လို့ပြောချင်ပါတယ်ကျမတို့ကဂရေမချိုးတဲ့ပွဲတွေပါလို့ဟိုကျမပြောချင်တာကဒီလိုနန်းတော်ကြီးတည်းများပေါ့နော်ခမ်းနားတဲ့ shiny star ပရိဘောကတွေကိုလာရောက်ကြည့်ရှုဖို့မမဆောင်တာဖိတ်ခေါ်ပါတယ်လို့ပြောချင်ပါတယ်အဲ့တော့အရင်သွေးမှာစိတ်ချတာ ဒီတော့လည်းမှာဆို shiny